ကာကြီးခွေခန့်ငယ်ကာကြီးငါဒါကာကြီးဥစည်းတဲ့အလုံးငါလုံးစာလုံးစာလင်းဇာခွေဇာမင်ဆိုရင်ညဒါတအုပ်စုဒါတလေးရေးထားအောင်မဲတိုင်းကောင်တိုင်းမုံနာကြီးတောင်မူထားစင်သူဒါတွေဒါဝေချိုင်နာငယ်ပါသောဖဘတို့ဘာလေးချိုင်ဘာကုမအုပ်စုကြီးငါကုရှင်ဟောဒီဘယ်ဘက်အစွန်မှာကာကြီးလေးရှိတယ် စာလုံးရှိတယ်တာတလင်းရှိတယ်တောင်းမှုရှိတယ်ပါတော့ဟောဒီညာဘက်မှာငါရှိတယ်ညာရှိတယ်နာကြီးရှိတယ်နာငယ်ရှိတယ်မရှိဘူးကြီးနော်ဗမာစာဗမာစာတောအောင်ရောင်အောင်စာမဟုတ်ဘူးနိုင်ငံငယ်လေးမဟုတ်လို့ကဘာမကျော်တာဟောဒီမှာကြီးအသက်တိုင်ဘယ်အလုံးနဲ့ညာအလုံးတတ်တယ်အလဲကောင်အလုံးလုံးမတတ်ဘူးတိုင်ရင်ဗမာစာမဟုတ်ဘူးမရှုပ်နဲ့ကျွန်တော်ထပ်ရှင်းအောင်မယ် ကာယေကတကေခါဘယ်လုံးကေကာယေငါသာကင်ခါခွေးတတ်တာမရှိဘူးကာငယ်တတ်တာမရှိဘူးကာကြီးတတ်တာမရှိဘူးရှင်းရင်ဗမာစာမဟုတ်ဘူးပါဠိသက်လာတာပါဠိသက်ကာယေသတ်တကေကာယေညတ်တာကီဟာဟာဆာလင်တတ်တာမရှိဘူးဇာခွေးတတ်တာမရှိဘူးဇာမြင်ဆိုတတ်တာမရှိဘူးတောင်းအောင်စာမဟုတ်ဘူး ဒါဒီဘာဘလူဘသူဖြောက်ပြခဲ့တာတော့ဘသူမတက်အောင်လုပ်ပြခဲ့တာတော့အဲ့ဒါဒုတိယကျော်အောင်စံထားရဲ့ဝေါ်ရတာပကာသတိမှာဟောလောက်ကြီးရှိတဲ့စာအုပ်ကြီးတွေမှာထပ်ပြောအောင်မယ်ဟောဒီဘယ်လုံးကာကြီးရဲ့စာလုံးရဲ့တတ်တလေးကြီးကတောက်ဦးရဲ့ပါစောက်ကပိုင်အမှန်မပြောင်းရဘူးဟောဒီငါရဲ့ညရဲ့နာကြီးရဲ့နာငယ်မရဲ့တတ်ထားရဲ့ပထမခေတ်ကတက်တည့်ရဲ့ခေတ်ကလည်းပြောင်းထွက်ရတယ် ကျွန်တော်ရှင်းမအောင်မယ်မရှုပ်ပါနဲ့တရက်ပင်ကာကြီးတတ်ထားတဲ့နောက်ကပင်ဟာပင်ပါပဲဇပြစ်ပင်စာလုံးတတ်ထားတဲ့နောက်ကပင်ဟာပင်ပါပဲစိတ်ညစ်တယ်ဗျအမှန်လေးမှာအဲ့ဒီဟာဒီလာနေတယ်ကျွန်တော်ဘယ်နဲ့လောက်မှမသိဘူးစိတ်ဓာတ်တော်တော်ကြတယ်ညောင်ပင်လေးသေးသေးလေးညောင်ပင်လေးသေးသေးလေးကျွန်တော်ရိုးရိုးပြောမယ်ဖင်ကြီးဆောင်ကံပြချက်လား ညောင်ပင်လို့မထွက်ရဘူးဗျငါနဲ့ဟာညညနဲ့နာကြီးရဲ့နာငယ်မှတ်တတ်တဲ့နောက်ကအဟာပထမအခေယပါသောဒုတိယအခေယဖောက်ထုတ်တတိယအခေယဘာလိုက်ချိန်တန်ထွက်ရတယ်ညောင်ပင်ဟာဟာဒုက္ခပဲဒလူစီးနဲ့ကန်နေဟာကိုဘာဘူးလို့မတက်အောင်လုခဲ့တာပါလိတ်ညောင်ပင်နော်ချစ်တယ် ကြိုက်တယ်ချစ်စာလုံးတတ်ထွက်တဲ့နောက်ကတေဟာတာဝမှုသာမဲချစ်တယ်ကြိုက်ကာကြီးနောက်ကတေဟာလဲတေပဲခင်တေမင်တေမဟုတ်ဘူးငါတတ်ထွက်တဲ့နောက်ကတောင်းမှုပထမအခေယထဆင်သူဒုတိယအခေယတတိယအခေယကဓာရွေးသာထွက်ရပါသည်ဗျာခင်တေမင်တေ အောင်မလေးကောင်းလိုက်တဲ့စာပေပါခိုင်ညံ့ညံ့စာပေများမအောင်မေးမနေပါနဲ့အကုန်ဖြတ်ပြစ်တာဗျာ